มิงลาญาจามาคุณยาในวิดีโอมูลิวดานในสลาวิดาญูจามูดีธานามาณท้องในสลีกุเนเอบิลาสกุยันเนญาคุณนายจินทุบยันเนมูลิวดาเดนยาโกตินบยาบาเมคุณยาดิกเนญันเน6นายกวยเฉิงไตถวายาชิเกเรอเมนซงปูเจิงญามาในวิดีโอมา38ดีกรีเซลเซียส69ดีกรีฟาเรนไฮต์ยางกงมิวมา38ดีกรีเซลเซียส100ดีกรีฟาเรนไฮต์เนမန္တလေးမြို့မှာ41ဒီဂရီဆယ်စီယပ်106ဒီဂရီဖာရင်ဟိုက်တို့ဖြစ်ကြပါရယ်ဒီကနေ့ညနေ6နာရီခွဲအချိန်မိုးလေဝသကြိုးလူမှာဖမ်းယူရရှိတဲ့ပုံရဘင်္ဂလားပင်လယ်ော်တောင်ပိုင်းနယ်အနောက်လေပိုင်းတို့မှာတည့်ရတင့်အတင့်ဖြစ်တွင်နေပြီကပလီပင်လယ်ပင်နယ်ကျန်ဘင်္ဂလားပင်လယ်ော်တို့မှာတည့်ရနှဲငယ်ဖြစ်တွင်နေပါရယ်မြန်မာနိုင်ငံပေါ်မှာတော့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးထပ်ပိုင်းမကွေးတိုင်းဒေသကြီးနယ်ရှမ်းပြည်နယ်မြောက်ပိုင်းတို့မှာမိုးတိမ်တောင်များစတင်ဖြစ်တွင်လျက်ရှိပြီအဆိုပါမိုးတိမ်တောင်များရွေလျာရာနေရာတစ်လျှောက်မှာလေပြင်းများတိုက်ခတ်ခြင်းလေပြင်းနဲ့အတူထိကျုံခြင်းမိုးကြိုးပြစ်ခြင်းလျှက်စီးလက်ခြင်းမိုးသီးကျွေခြင်းနဲ့နေရာကွက်ကြားမိုးထိကျုံရွာခြင်းစတဲ့မိုးလေဝသဖြစ်စဉ်များဖြစ်ပေါ်နိုင်ပါတယ်။ကြံဒေသတွေမှာတည်ရနေငယ်ဖြစ်တဲ့နေရာကိုတွေ့ရပါတယ်။ဘင်္ဂလားပင်လယ်ော်ခြေနေရာတော့ဘင်္ဂလားပင်လယ်ော်တောင်ပိုင်းနဲ့အနောက်လေပိုင်းတို့မှာတည်ရတင့်တင့်ဖြစ်တော်နေပြီးကပလီပင်လယ်ပင်နဲ့ကြံဘင်္ဂလားပင်လယ်ော်တို့မှာတည်ရနေငယ်ဖြစ်တော်နေပါတယ်။မြန်မာပင်လယ်ပြင်မှာလှိုင်းနေငယ်မှာလှိုင်းအတင်းတင်းရှိပါမယ်။လှိုင်းမြန်မာမြန်မာကမ်းရိုးတစ်ချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ၄ဘီမှ9ဘီခန့်ရှိနိုင်ပါတယ်။မနက်ပြန်မွန်တဲ့ချိန်ထိခန့်မှန်းချက်များအနည်းငယ်ရတော့ကချင်ပြည်နယ်၊စကိုင်းတိုင်းဒေသကြီးထပ်ပိုင်း၊ရှမ်းပြည်နယ်မြောက်ပိုင်းနယ်အရှေ့ပိုင်းတို့မှာနေရာကျကျနဲ့ချင်းပြည်နယ်၊ရခိုင်ပြည်နယ်၊မကွေးတိုင်းဒေသကြီး၊စကိုင်းတိုင်းဒေသကြီးအောက်ပိုင်း၊မန္တလေးတိုင်းဒေသကြီးနေပြီးတော့ရှမ်းပြည်နယ်တောင်ပိုင်းပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးနဲ့မွန်ပြည်နယ်တို့မှာနေရာကွက်ကြားမိုးထိပ်ချုံရွာပြီးအေရဝတန်ဒေသကြီးကယားပြည်နယ်ကရင်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာတည့်ရတင့်တင့်ဖြစ်တော့မှာပဲနေပြည်တော်နယ်ညီတဝိုင်းမနက်ဖြန်အတွက်မိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထိပ်ချုံရွာပါမယ်အမြင့်ဆုံးမှုချိန်မှာ38ဒီဂရီဆယ်စီယပ်100ဒီဂရီဖာရင်ဟိုက်နဲ့အနည်းဆုံးမှုချိန်မှာ26ဒီဂရီဆယ်စီယပ်89ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်ရန်ကုန်မြို့နယ်ညီတဝိုင်းမနက်ဖြန်အတွက်မိုးလေဝသအခြေအနေခန့်မှန်းချက်မှာတည့်ရတင့်အတင့်ဖြစ်တော့မှာပဲအမြင့်ဆုံးမှုချိန်မှာ39ဒီဂရီဆယ်စီယပ်102ဒီဂရီဖာရင်ဟိုက်နဲ့အနည်းဆုံးမှုချိန်မှာလည်း26ဒီဂရီဆယ်စီယပ်89ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်မန္တလေးမြို့နယ်ညီတဝိုင်းမနက်ဖြန်အတွက်မိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးနှင်းငယ်ထိချုံရွာနိုင်ပါတယ်အမြင့်ဆုံးမှုချိန်မှာ42ဒီဂရီဆယ်စီယပ်108ဒီဂရီဖာရင်ဟိုက်နဲ့အနည်းဆုံးမှုချိန်မှာ29ဒီဂရီဆယ်စီယပ်84ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခန့်မှန်းချက်အနေနဲ့ကတော့ကချင်ပြည်နယ်နဲ့စကိုင်းတိုင်းဒေသကြီးထပ်ပိုင်းတို့မှာနေရာကျကျမှနေရာစိတ်စိတ်မိုးဆက်လက်ထိချုံရွာပါမယ်။လာမယ်စနေနေ့ကနေရက်လည်းရက်များအတွက်မိုးလေဝသခန့်မှန်းချက်များအနေနဲ့ကတော့နေပြီးတော့မှနေရာကွက်ကြားမိုးထိချုံရွာနိုင်ပါတယ်။ရခိုင်တိုင်းဒေသကြီးမှာတည့်ရတင့်အတင့်ဖြစ်တော့မှာမယ်။မန္တလေးတိုင်းဒေသကြီးမှာနေရာကွက်ကြားမိုးထိပ်ချုံရွာနိုင်ပါတယ်အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတင်းများပဲဖြစ်ပါတယ်ကိုစိတ်နှပြကျန်းမာချမ်းသာကြပါစေခင်ဗျာ